မင်းလိုက်လေးကချစ်စရာလေးခဏလေးတည်းမှာရောက်နေတဲ့ Vivo V27 5G လေးကစတူဒီယိုလိုက်တင်ဆက်ရက်ကိုထည့်ပေးထားတဲ့ကင်မရာဖုန်းတစ်လုံးလားစိတ်ဝင်စားလို့ရှိရင်တော့အစနေဆုံးကြည့်ပါ Let's get started Hello အားလုံးမင်္ဂလာပါ Honey B ဖြစ်ပါတယ်ကဲ Honey တို့Vivo V27 5G အားလုံးလည်းစိတ်ဝင်စားနေလိမ့်မယ်လို့ထင်တယ်ဒီဖုန်းလေးရဲ့ highlight ကပါလဲဆိုတော့ Aura Ring Light လေးပေါ့နော်အနောက်မှာဒီဇိုင်းမှာလည်းဟိုတွေ့မှာပါအားလုံးပဲဆိုတော့သူ့ရဲ့ထူးထူးခြားခြားလှုပ်ဆောင်ချက်လေးတွေကဘာလေးဖြစ်မလဲပေါ့နော်ဆိုတော့ဒီဖုန်းကိုဟန်ဒီ5ရက်6ရက်လောက်ဟန်ဒီအကုန်လုံးသုံးကြည့်ပြီးနောက်ပိုင်းမှာသူကလေ all round သာသုံးလို့အဆင်ပြေတယ်ပေါ့ performance ဘိုင်းရောကင်မရာဘိုင်းရော battery ဘိုင်းမှာကောတော်တော်လေးကိုဟိုဒီ Vivo V series ထဲမှာဆိုလို့ရှိရင်သုံးလို့အဆင်ပြေဆုံးဖုန်းတစ်လုံးလို့ဟန်ဒီမှတ်ချက်ပေးလို့ရတယ်ပေါ့နော်ကဲပထမအဆုံးကင်မရာဘိုင်းကနေစပြောလိုက်ရအောင်ကင်မရာသူ့ရဲ့ highlight တခြားဖုန်းအနေနဲ့မတူဘဲနဲ့ထူးခြားနေတာလေးက Aura Ring Light လေးဖြစ်တယ်ဒါဒါလေးကဘယ်လိုမျိုးအလုပ်လုပ်လဲပေါ့နော်။ Honey first impression မှာလေတော်တော်များများတော့ရှင်းပြပြီးသွားခဲ့တယ်။ကင်မရာနဲ့ပတ်သက်ပြီးဒီဖုန်းတစ်လုံးလုံးရဲ့ specification တွေနဲ့ပတ်သက်ပြီးတော့ဒီ video လေးမှာတော့ Honey အများကြီးတော့ specification တွေမပြောပြပြီးသွားတော့ဘူး။ user experience ကိုပဲပြောပြသွားမယ်ပေါ့နော်။ Aura Ring Light လေးက Honey live လွှင့်တဲ့အခါမှာ video ရိုက်တဲ့အခါမှာသုံးတဲ့ ring light ပုံစံလေးပေါ့နော်။ဆိုတော့အဲ့ဒါလေးကမျက်လုံးလေးကိုဝိုင်းဝိုင်းကွင်းကွင်းလေးဖြစ်အောင်မျက်နှာလေးကိုလိုက်တင်ပေးတဲ့အခါမှာဆိုရင် soft ဖြစ်နေအောင်ပေါ့နော်။diffuse ဖြစ်နေအောင်လုပ်ပေးရမယ်။အဲ့ဒီပုံစံမျိုးနမူနာယူပြီးတော့ ring light လေးကိုဒီလိုမျိုး ring light လေး flash light လေးထည့်ပေးထားတာပေါ့နော်တခြားဖုန်းတွေမှာပါတဲ့ flash light နဲ့မတူတာသူက flash light ပေးလိုက်ပြီဆိုရင်မျက်နှာကို harsh ဖြစ်သွားတယ်အလင်းတွေဘန်းသွားတာမျိုးတွေ ring light နဲ့ထည့်ဒီ flash light နဲ့ရိုက်တဲ့အခါမှာပေါ့သူလေးကတော့မျက်နှာကိုအလင်းဒီ flash light နဲ့ထိတဲ့အခါမှာမျက်နှာလေး soft ဖြစ်သွားတယ်မျက်လုံးလေးကိုပို့ပြီးတော့ကြီးကြီးလင်းလင်းလေးဖြစ်သွားတယ်ကောင်းသွားတာပါလဲဆိုတော့ low light portrait ပိုင်းမှာအများကြီးကောင်းသွားတယ်ဟနူပါတီတွေသွားတယ်အလင်းအောင်တိတ်မရတဲ့နေရာတွေသွားတယ်အဲ့လိုမျိုးနေရာတွေမှာဆိုလို့ရှိရင် light တွေကလိုလာပြီအဲ့ဒီအချိန်မှာဆိုလို့ရှိရင်တခြား light တွေနေရာလဲလက်တစ်ဖက်နဲ့တည်သွားတယ်မှာအလုတ်ရှုပ်တယ်ပေါ့နော်ဒါလေးနေရာတော်တော်လေးကိုအဆင်ပြေဟနီဆိုရင်တနည်းအားပွဲတပွဲသွားတာမီးတွေကလည်းကောင်းကောင်းမွန်မွန်မထားထားပြီးဘူးအာဆိုတော့ flash light လေး ring light လေးလိုလာပြီအဲ့ဒီနေရာဟနီသွားတာတခြားဒီ flagship phone တစ်လုံးနဲ့အတူတူရှင်ရိုက်ကြည့်တဲ့အခါမှာ flagship phone က ring light တွေဘာတွေမပါဘူး flash light ပဲပါတယ်ဆိုတော့ဓာတ်ပုံကဟန်ဒီလူချင်းတဲ့ quality မရဘူး။သူလေးကတော့ low light portrait ဘိုင်းမှာတော်တော်လေးနိုင်တာတွေ့ရတယ်။ flash light ဘိုင်းမှာဆိုလည်းမျက်နှာလေးကို soft ဖြစ်နေအောင်မျက်နှာလေးကိုဝိုင်းဝိုင်းဝင်းဝင်းလေးနဲ့ဖြစ်နေအောင်ဓာတ်ပုံ quality လေးကတော်တော်လေးကိုမိုက်တာတွေ့ရတယ်။ပြီးတော့နောက်တစ်ခုကဒီမှာ night mode ရိုက်တဲ့အခါမှာလည်း flash light မပါဘဲနဲ့သူ့ရဲ့ဓာတ်ပုံ quality က AI နဲ့လုပ်တဲ့အခါမှာမျက်နှာရောအနောက်ကစင်းရောတခါလေးပြတ်သားနေအောင်လက်ခံလို့ရတဲ့ဓာတ်ပုံလေးတွေအများကြီးထွက်လာတာတွေ့ရတယ်။overall အနေနဲ့ camera quality ကတော့ skin tone လေးတွေညက်တယ်ပြီးတော့ color လေးတွေမှန်တာကိုတွေ့ရတယ် camera features တွေကလည်းတော်တော်မှတော်တော်လေးကိုစုံနေ Honey first impression မှာလည်းပြောပြပေးသွားတယ်ဒီတက်မှာမှ Honey ထပ်ပြီးတော့ highlight လုပ်ချင်တာပါလဲဆိုတော့ video ရိုက်တဲ့သူတွေအခုနောက်ပိုင်းမှာအလုံးကလည်း video ရိုက်လာပြီဆိုတော့ cinematic video ပုံစံလေးတွေပေါ့နော် movie lag လေးထည့်ပေးထားတာမစိုးဘူးသူ့ရဲ့ဟာလေးကတော်တော်အသုံးဝင်တယ်အရင်ကြီးပေါ့နော် color တွေအများကြီးပြတ်သိပ်ထည့်ထားတာမျိုးမဟုတ်ဘဲねတကယ်ကိုသုံးလို့ရတဲ့ filter လေးတွေဖြစ်တယ် Honey စမ်းရိုက်ကြည့်ထားတဲ့ video လေးကြည့်ပေးပါအောင်ပြန်နောက်တစ်ခုကဗီဒီယိုရိုက်တဲ့အခါမှာ OIS ကော EIS ကောပါနေရပါတော့ Optical Image Stabilization Electronic Image Stabilization အဓိကကတော့ဗီဒီယိုရိုက်တဲ့အခါမှာလက်ငြိမ်သွားအောင်ဓာတ်ပုံလေးရိုက်တဲ့အခါမှာတုံခါမှုတွေကို short ချပေးတာမျိုးဒါလေးကလည်းအလုပ်ဖြစ်တယ်ပြီးဗီဒီယိုရိုက်ထားတာလေးကိုကြည့်လိုက်လို့ရှိရင်တော့ဟန်ဒီဘာမှမပြောဘဲနဲ့ပြီးပါလိမ့်မယ်လို့ထင်ပါတယ်နောက်တစ်ခု macro mode မှာဆိုလို့ရှိရင်လည်းဟန်ဒီက vlog ရိုက်တဲ့အခါမှာ pan လေးတွေ close up shot လေးတွေရိုက်တာကြိုက်တဲ့သူဖြစ်တဲ့အတွက်ကြောင့်တော်တော်လေးကိုအလုပ်ဖြစ်တာလို့ပြောရမယ် result လေးတွေကအားရဖို့ကောင်းတယ်လို့ဆိုတော့ကင်မရာဘိုင်းမှာ overall အနေနဲ့ပြောရမယ်ဆိုလို့ရှိရင်ကင်မရာ function တွေစုံနေ software ဘိုင်းမှာကောင်းနေ hardware ဘိုင်းရော software ဘိုင်းကိုရောပေါင်းပြီးတော့ balance ဖြစ်အောင်လုပ်ထားတဲ့ကင်မရာဖုန်းကောင်းလေးတစ်လုံးလို့ဟန်နေမြင်နေ selfie ဘိုင်းမှာဆိုလဲ 50 megapixel HDR နဲ့ရိုက်လို့ရတယ် auto focus လေးပါတာဖြစ်တဲ့အတွက်ကြောင့်ဟန်မျိုးဘာမှတိတ်ပြီးတော့ဇောရကတက်စီရမလို့တဲ့ selfie ဖုန်းကောင်းကောင်းလေးတွေရမှာဖြစ်ပါတယ်ကင်မရာကြောင့်ပြီးသွားပြီဆိုတော့ performance ဘိုင်းနဲ့ battery bank လာရအောင် game ဆော့တဲ့အခါမှာဆိုလို့ရှိရင် smooth ဖြစ်နေ run နိုင်တဲ့ PUBG လို့ car racing game တွေပြီးလို့ရှိရင် fighting game တွေဆော့တဲ့အခါမှာတကယ်ကို smooth ဖြစ်နေ run နိုင်တယ် PUBG ဆော့တဲ့အခါမှာဆိုလို့ရှိရင်ဟန်ဒီ HDR မှာတကယ်ကို frame rate အမြင့်ဆုံးနဲ့ဆော့တဲ့အခါမှာနည်းနည်းလေးလေးသွားတာမျိုးတွေတွေ့ရတယ်ဒါပေမဲ့ graphic ကို HD လောက်ပဲထားပြီးတော့ frame rate ကိုလည်း balance လောက်ပဲထားမယ်ဆိုလို့ရှိရင်တော့တော်တော်လေး smooth ဖြစ်နေ run နိုင်လိမ့်မယ် graphic တွေကလည်းမိုက်တယ်120Hz ပေါ့ refresh rate ကိုထည့်ပေးထားတာဖြစ်တဲ့အတွက်ကြောင့်လည်း FPS များတဲ့
ဂိမ်းတွေလည်းဒီမှာဆော့လို့ရမှာဖြစ်ပါတယ်သူနဲ့ multitasking လုပ်တဲ့အခါမှာဆိုလို့ရှိရင်လည်းအဆင်ပြေတယ်အလုပ်တွေလည်းတော်တော်လေးသုံးလို့ကောင်းတဲ့ဖုန်းတစ်လုံးသူကတွဲခဲ့ပါတာ extend နဲ့ 8GB RAM နဲ့ဟန်ဒီ application တွေအများကြီးထည့်တယ်ဒီဗီဒီယိုတွေဓာတ်ပုံတွေအများကြီးရိုက်ကြည့်တဲ့အခါမှာသူက 8GB ကနေ 9GB လောက်တော့စားသွားတယ်ပေါ့နော် application အဝင်ထွက်တွေကင်မရာအဝင်ထွက်တွေမှာဆိုလို့ရှိရင်နည်းနည်းလေးလေးသွားတာမျိုးလေးတော့တွေ့ရတယ်ဒါပေမဲ့အရင်ကြီးထက်သွားတာမျိုးတော့မဟုတ်ဘူးဒီဖုန်းမှာ ultra gaming မှုလေးပါနေတာက gamer တွေအတွက်တကယ်ကိုကောင်းတဲ့အချက် battery saver မှုပါတယ် balance မှုပါတယ် boost mode ဆိုပြီးတော့လုံးဝကိုအဆုံးစုံထိပေါ့နော် CPU ရော GPU ရောသုံးတဲ့အာဒီ mode ဆိုပြီးတော့ပါတယ်အဲ့မှာဆိုလို့ရှိရင် voice changer တွေပါတယ် background call တွေကို mute လုပ်ရတဲ့ function တွေပါတယ် notification တွေ block ပြင်မယ်ပြီးတော့ 4D game vibration ဆိုပြီးတော့ဒီလိုဒီဖုန်းနဲ့အာတနက်ပြတဲ့အခါမှာဆိုလို့ရှိရင်လည်း vibration လေးတွေပါနေတာလေးက game ဆော့တာပို့ပြီးတော့ကောင်းတယ်ပေါ့နော် game ဆော့တာနဲ့ပတ်သက်ပြီးပြောရအောင်ပူတာမပူတာ battery time control point ပေါ့နော်သူက game နေအကြာကြီးဆော့တယ်ပြီးတော့အခါကျတော့ကင်မရာရိုက်တယ် multitasking တွေလုပ်တဲ့အခါမှာပူတော့ပူလာတယ်ဒါပေမဲ့လေအရင်ကြီးပူကြက်နေတာမျိုးမဟုတ်ဘူးသူများတွေပြောသလိုပေါ့မီးဘူးတိုက်လို့ရတယ်ဆိုတော့အနေထားလောက်ထိမရောက်ဘူးဆိုတော့တာမန် control point မှာတော်တော်လေးနိုင်တာကိုတွေ့ရတယ်ဒီ900 mAh battery က all day battery လိုက်တနေ့ကုန်သုံးလို့ရတဲ့ battery ဖြစ်တယ်ဟန်ဒီထင်ထားရတယ် battery စားဖို့တက်တာနေအောင်တွေ့ရတယ် YouTube ကိုတနေ့လောက်ဖွင့်တယ် video တနေ့လောက်ဖွင့်တဲ့အခါမှာ 10% ကုန်သွားတယ် game ဆော့တဲ့အခါမှာဆိုလို့ရှိရင်နိုင်ဝက်ကြော်ကြော်လည်း 10% လောက်ကုန်သွားတယ်အားသိမ့်မယ်ဆိုလို့ရှိရင်တော့မိနစ်50ကို80ရာခိုင်နှုန်းထိပြည့်သွားတယ်ဆိုတော့0နဲ့ 100% ဆိုလို့ရှိရင်တော့တနေ့ကြော်ကြော်လေးနဲ့တနေ့10မိနစ်15မိနစ်လောက်နဲ့အားအပြည့်သွင်းနိုင်တဲ့ဖုန်းတစ်လုံးဖြစ်တယ် display ဘက်မှာလည်း color တွေစုံတော့တယ်သူ့ရဲ့အားသာချက်ကဘာလဲဆိုတော့ curve display ဖြစ်သွားပြီးတော့ဘေးပေါက်တွေလုံးဝပျောက်သွားတဲ့အခါမှာ game ပို့ဆော့လို့ကောင်းသွားတယ်ပြီးတော့ဟန်ဒီတို့ဖုန်းကိုကင်ထားတဲ့အခါမှာသူ့ရဲ့ curve ကလေအရင်ကြီးကွေးသွားတာမျိုးမဟုတ်တဲ့အတွက်ကြောင့်မလို့ကင်ထားရတာပို့ပြီးတော့ကောင်းတယ်ပြီးတော့ဟာကြတော့လေဘေးနားပေါ်တော့ cut ဖြစ်သွားတဲ့အတွက်ကြောင့်မလို့ gain source နေနေဘေးနားကို touch တီးသွားပြီးတော့ထိမိတာမျိုးပဲစိတ်ပူရတာဆိုအဲ့လိုမဟုတ်ဘူးတော်တော်လေးအဆင်ပြေတယ်အဲ့ဒါလေးကလေ cut display ကိုကွေးထားတဲ့နေရာမှာ user experience ပိုကောင်းအောင်လုပ်ပေးထားတာလေးကသဘောကျဖို့ကောင်းတယ် speaker လေးကလေကျေတယ်နားထောင်လို့ကောင်းတယ်ကဲဒီဖုန်းရဲ့အရေးကြီးဆုံး performance စေကင်မရာဘိုင်းနေပြောပြီးသွားပြီဆိုတော့တော်တော်လေးတော့စုံသွားပြီနေ့စဉ်သုံးကြည့်တဲ့အခါမှာဒီဖုန်းလေးကပပပြပြလေးနဲ့တော်တော်လေးပါဝဖို့ဖြစ်တဲ့ဖုန်းတစ်လုံးလို့ဟန်ဒီမှတ်ချက်ပေးခြင်း ਨੇ ဖုန်းလေးက 100% ကင်သုံးရတာလည်းအရင်အဆင်ပြေတယ်ပပပြပြလေးဖြစ်တဲ့အတွက်ကြောင့်မို့ဖုန်းလေးကဘယ်နေရာတော်တော်ပေါ့ပေါ့ပပနဲ့တည်သွားလို့ရတယ်တခုရှိတာက तू ကခက်ချောချောလေးဖြစ်နေတာဖြစ်တဲ့အတွက်ကြောင့်မို့လက်ထဲမှာတခါတလေမတော်တဆရှော့ပြီးတော့ကျသွားတာမျိုးပြီးစိတ်ပူရတယ်ကာဝါတက်ကင်လို့ရတယ် big quality ဘိုင်းမှာလည်းမစိုးဘူးကြည့်ကြည့်လေးလေးရှိရဲအာဒီလိုဆိုတော့ Vivo V27 5G လေးကနှိကုံချုပ်ပြီးပြောရမယ်ဆိုလို့ရှိရင်သူ့ရဲ့ဈေးတန်းမှာ overall သုံးလို့ကောင်းတဲ့ဖုန်းတွေတစ်လုံး powerful ဖြစ်တဲ့အာ performance ဘိုင်းမှာရော camera ဘိုင်းကမှာရောအဆင်ပြေတဲ့ဖုန်းတွေတစ်လုံးဖြစ်တယ်လို့ဟန်ဒီပြောရနေနှိကုံချုပ်လိုက်ပါတယ်အစနေဆုံးကြည့်ပြီးရတဲ့အတွက်ကျေးဇူးတင်ပါတယ်ဒီဖုန်းလေးနဲ့ပတ်သက်ပြီးတော့သိချင်တာရှိလို့ရှိရင်လည်း comment အောက်မှာပြေးပြေးတောက်လို့ရပါတယ်အားလုံးတက်တာ